မင်္ဂလာပါရှင်မွန်လမြမပေါ့ကတ်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်2023ခုနှစ်ဩဂုတ်လ14ရက်နေ့ဒီကနေ့ကျွန်မတို့တင်ဆက်မယ့်အစီအစဉ်ကတော့ပရိသတ်တွေစံဝင်စားပွဲမှုပြီးနေတဲ့တွင်ပြည်သူတွေနဲ့အာဆီယံတွင်တွင်ပြပို့ချက်ပြည်သူတွေသိထားတဲ့နဲ့နိုင်စင်ကုန်စင်ထုံးတွင်အချို့တွေကိုအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးသွားမှာဖြစ်ပါတယ်ဒါပြင်နောက်မှာဖက်ဒရယ်ပြည်ထောင်စုတမတော်တည်ဆောက်မယ့်အစီအစဉ်ကိုစောင်းသားတက်ကလက်ခံတဲ့ဆိုတဲ့တွင်ပြပို့ချက်ကိုတင်ဆက်ပေးပါမယ်ဟုတ်ကဲ့ပါဒီကနေ့အစီအစဉ်မှာကတော့ကျမနွန်တဲကတာဝန်ယူတင်ဆက်သွားမှာဖြစ်ပြီးကျမနဲ့သူကွာကာကသတင်းတွေကိုကူညီဖတ်ကြားပေးသွားမှာဖြစ်ပါတယ်။နောက်ဆက်ကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပဲရစေ။ကျွန်တော်အားကသတင်းတွေကိုကူညီတင်ဆက်ပေးတော့မှာပါ။ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပေါင်မြို့နယ်ပန်ကုန်းကျေးရွာရန်ကုန်မော်လမြိုင်ကလန်မှာဩဂုတ်လ12ရက်နေ့ညနေပိုင်းကစင်ဆိုင်နယ်မြေရဲစခန်းကနေထိုင်ရဲတပ်ဖွဲ့ဝင်တဦးပြစ်ဒဏ်ခံခဲ့ရလို့ဒေသခံတွေစီကနေသိရပါတယ်။စင်ဆိုင်နယ်မြေရဲစခန်းမှာရဲတပ်ဖွဲ့ဝင်ထွန်းနိုင်လင်းဆိုသူဟာညနေ4နာရီအချိန်ခန့်ကပန်ကုန်းကျေးရွာဘက်ကနေကတွန်ကျေးရွာဘက်ကိုဆိုင်ကန်နဲ့မောင်းနှင်သွားခဲ့ပြီးတနက်သမားတွေကအနောက်ကနေတနက်နဲ့ပစ်ခတ်သွားခဲ့တယ်လို့သိရပါတယ်။တနက်နေ့ပြစ်ခတ်ခံရမှုကြောင့်ရဲတပ်ဖွဲ့ဝင်ထွန်နိုင်လင်းဟာအခင်ဖြစ်ပွားရာနေရာမှာပဲပွဲချင်းပြီးတည်ဆုံသွားခဲ့တယ်လို့သိရပါတယ်။ရဲတပ်သားထွန်နိုင်လင်းဟာစင်ဆိုင်မြို့ပန်ကုန်းကျေးရွာနဲ့ကတွန်ကျေးရွာအပိုင်းနယ်ထိုင်တဦးဖြစ်ပါတယ်။ရဲတပ်သားထွန်နိုင်လင်းကိုဖဲ့ဖွဲ့စည်းကဘာကြောင့်ပြစ်ခတ်ခဲ့လဲဆိုတာကိုတော့မသိရသေးပါဘူးရှင်။နောက်တော့တရင်ဘော်အနေနဲ့ရေကြီးနှင်းမြုပ်မှုကြောင့်မွန်ပြည်နယ်မှာမိုးစဘာစိုက်အေကတောင်ချီပျက်စီးဆုံးရှုံးမှုတွေရှိတယ်လို့ဒေသခံတောင်သူလယ်သမားတွေထံကနေသိရပါဗျ။မိုးတန်းထန်စွာရောသွန်းပြီးမွန်ပြည်နယ်အတွင်းမှာရှိတဲ့ဘီလင်းတထုံကြိုက်ထုံကြိုက်မြော်မုရုံမြို့နယ်အတွင်းကစဘာစိုက်ခင်တိန်နေချင်းရေနှင်းမြုပ်မှုဖြစ်ပွားခဲ့တာပါ။ရေကြီးနှင်းမြုပ်မှုဆိုရစွာဖြစ်ပွားခဲ့တဲ့ဘီလင်းမြို့နယ်အတွင်းမှာတော့မိုးစဘာစိုက်အေကထက်ဝက်ကြော်ခံပျက်စီးဆုံးရှုံးမှုရှိကြောင်းဒေသခံတောင်သူတွေကဆိုပါတယ်။ပျက်စီးသွားတဲ့စဘာကင်းတွေပြန်လဲစိုက်ပျော်နိုင်ဖို့အတွက်အချိန်မရှိတော့တဲ့အနေအထားကြောင့်လယ်သမားတွေအသည့်ဒုက္ခရောက်နေကြရပါတယ်။ရည်ကြီးနှင်းမြုပ်မှုကြောင့်တထုံမြွနဲ့အသွင်ရဒုံဝန်မိုးကောင်ဒနုကတိုက်ကတိုက်ကလေးတောင်ကြီးအစရှိတဲ့ကျေးရွာအုပ်စုအသွင်ရှိလယ်တွေလည်းရက်အတန်ကြာရေမြုပ်ခဲ့တဲ့အတွက်စဘာကင်းတွေပျက်စီးထိခိုက်ကုန်တယ်လို့ဒုံဝန်ကျေးရွာမှလယ်သမားတူကဆိုပါတယ်အလားတူရေကြီးနှင်းမြုပ်ခဲ့တဲ့ကျမ်းမြောမြုပ်နယ်အတွင်းမှာလည်းမိုးစဘာဆိုင်အေကတတောင်ကျော်ရေနှင်းမြုပ်ခဲ့တယ်လို့ဒေသခံတောင်သူတွေကပြောပါရယ်။မွန်ပြည်နယ်မှာနှစ်စဉ်မိုးစဘာဆိုင်အေက9သိန်းနီးပါးစိုက်ပျိုးလေးရှိပြီးရေကြီးနှင်းမြုပ်မှုကြောင့်နှစ်စဉ်စဘာဆိုင်ခင်တောင်နေချင်းပျက်စီးဆုံးရှုံးမှုရှိခဲ့ပါရယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အွန်လိုင်းဈေးရောင်းလုပ်ငန်းတွေအနေနဲ့အစားအသောက်နဲ့အလှကုန်ပစ္စည်းရောင်းချမယ်ဆိုရင်ပဟိုအစားအသောက်နဲ့ဆေးဝါးကုတ်ကဲရဲ့ဦးစီးဌာန FDA ရဲ့ထောက်ခံချက်ရရှိဖို့လိုအပ်တယ်လို့စားသုံးသူရေးရဦးစီးဌာနကဆိုပါတယ်။အဲဒီလို FDA ထောက်ခံချက်ရရှိမှသာအွန်လိုင်းမှာပုံသင်ကထုတ်ပေးမှဖြစ်ပြီးဒီကုန်ပစ္စည်းတွေဟာစားသုံးသူအပေါ်ဓာတ်ရအကျိုးသက်ရောက်တဲ့ကုန်စည်တွေဖြစ်တဲ့အပြင်အွန်လိုင်းကရောင်းချတာမဟုတ်ဘဲအပြင်ကရောင်းချတဲ့အစားအသောက်နဲ့ဆေးဝါးတွေလည်း FDA မှာပုံသင်ရဖို့လိုအပ်တယ်လို့သိရပါတယ်။လက်ရှိမှာတော့အွန်လိုင်းဈေးအောင်သူတွေဟာလုပ်ငန်းမပုံသင်ပို့တောင်ခက်ခဲနေကြပြီးအချို့လုပ်ငန်းငယ်လေးတွေကတော့ရပ်နားသွားပြီလို့သိရပါတယ်ရှင်။နောက်ထပ်တရင်ဘော်နေနဲ့တနင်္လာနေ့တိုင်းဒေသကြီးထဝဲခရိုင်လောင်းလုံမြို့မှာစစ်ကောင်စီရင်တိုက်ခိုက်ခံရပြီးစစ်ဗိုလ်တပ်ဦးနဲ့ပြူစောထီတပ်ဦးတင်ဆောင်ပြီးတပ်ဦးထမ်းမှန်းနဲ့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လောင်းလုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ ALPDF စီကနေသိရပါဗျ။ပြီးခဲ့တဲ့အပတ်ကကြောင်နေမော်ကျေးရွာနဲ့ကြောင်ဝပြင်းကျေးရွာဘက်ကိုထွက်လာတဲ့အင်အား30ဦးခန့်ပါစစ်ကောင်စီကားတစ်စီးနဲ့ဆိုင်ကယ်တစ်စီးတို့ ALPDF ကအသင်းဆောက်ဆိုင်တိုက်ခိုက်ခဲ့ရတာနဲ့နှစ်ဖက်မိနစ်20ခန့်ပြစ်ခတ်မှုဖြစ်ပွားခဲ့ပါဗျ။ပိကတ်တိုက်ခိုက်မှုအတွင်းရေဖြူမြို့နယ်ကလင်ယောင်မြို့တောက်ရှက်ရွာအခြေဆိုင်ခမာယ430တိုင်ရာနဲ့ပူကြီးဝေမင်းသူနဲ့ပြူစောသီစုကန်တို့နှစ်ဦးနေရာမှာပဲပွေချင်းပြီးတည်ဆုံပြီးတအုပ်ထက်မနဲ့ပြင်းထန်တန်ရာရရှိခဲ့တယ်လို့ ALPDF ကပြောပါရယ်တည်ဆုံသွားတဲ့ပူကြီးဝေမင်းသူနဲ့ပြူစောသီစုကန်တို့ရဲ့ယောက်လောင်ကိုကြောင်နေမော်ရောက်တုတ်တန်မှာတကြိုခဲ့တယ်လို့သိရပါရယ်ပြစ်ကတ်မှုဖြစ်ပြီးနောက်အင်အား50ခန့်ရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေဒဝဲမျိုးအားနဲ့ရေချောင်းနဲ့ကြောင်နေမော်ရောက်ရောက်ရှိလာတယ်လို့လည်းဆိုပါရယ်ခင်ဗျာနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အာဆီယံလွှတ်တော်အမတ်များညီလာခံအဖွဲ့ AIPA ကမြန်မာနိုင်ငံကိုလူကိုယ်တိုင်တွားရောက်ပြီးမြန်မာပြည်သူတွေရဲ့အခြေအနေကိုလေ့လာဖို့ပြင်ဆင်နေတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြချက်အရသိရပါဗျ။
ဒေသတွင်းကလွှတ်တော်အသီးသီးကိုကိုစားပြုတဲ့အထူးတန်တမန်အဖွဲ့တစ်ဖွဲ့အဖြစ်နဲ့မြန်မာနိုင်ငံကိုလူကိုယ်တိုင်တွားရောက်ပြီးအခြေအနေဘယ်လိုရှိလဲဆိုတာကြည့်ရှုတင်တယ်လို့ဖက်ဒလီဆွန်ကပြောကြားကြောင်းတောက်စာနေကထုတ်ပြန်တဲ့ AIPA ကြီးအချက်မှဖော်ပြထားပါတယ်အခုလအစောပိုင်းကအင်ဒိုနီးရှားနိုင်ငံမှာကျင်းပတဲ့24ချိန်မောက်အာဆီယံလွှတ်တော်အမတ်များညီလာခံမှာအာနာဒိုင်းစစ်ကောင်စီကအာဆီယံနဲ့ရထားတဲ့ပုံသဘောတူညီချက်၅ချက်ကိုအကောင့်ထဲပေါ်တဲ့အခြေအနေနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းရေးရဖို့ကြိုးပမ်းအားထုတ်မှုတွေကိုစောင့်ကြည့်မဲ့ကော်မတီဖွဲ့စည်းဖို့သဘောတူခဲ့ပြီးမြန်မာနိုင်ငံကို AIPA ရဲ့အထူးတန်တမန်အဖွဲ့ဆီလို့ဖို့အတွက်ကိုတော့ဆုံးဖြတ်ချက်မချရသေးပဲဆွေးနွေးနေဆဲဖြစ်တယ်လို့သူကပြောပါတယ်ရှင်ဒီလိုတွေတည်ထောင်တင်တဲ့နေစဉ်ကောင်းစဉ်တော်တင်ချို့ရောမော်လမြိုင်ကောင်းစဉ်တိုင်းကချက်လက်တွေကိုအခြေခံပြီးတင်ဆက်ပေးပါဦးမယ်ဘာဘာဒီနေ့ထိုင်းနေမြောင်ငွေလဲနှောင်းအရောထိုင်းဘတ်98.34ဝယ်ဈေးရှိနေပြီရောင်းဈေးက100.5ရှိနေပါတယ်ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ3550ရှိပြီရောင်းဈေးကတော့3600ရှိနေပါတယ်ရွှေစင်းတော့အမီတင်းဆက်ကြောက်ပဲရတဲ့အပြင်ပေါက်စေ38သိန်းဝန်းကျင်မှရှိနေပါတယ်။စက်သုံးစီတရာတော့ဒီဇယ်တလီတာ2530ကျပ်အောက်သိန်း92တလီတာ2335ကျပ်နဲ့95တလီတာ2455ကျပ်အထိရှိနေတာပါ။စိုင်းစင်းတော့အကောင်စားပေါ်စံမွေ180ပေါင်အမြင့်ဆုံးကို3100ကျပ်အလဲလက်တန်ဆန်မျိုးစားပေါ်ကျွဲ180ပေါင်အနိုင်ဆုံးကို9000ကျပ်နဲ့အမထဆန်နေရတော့တရားရှိပေါင်းအနိုင်ဆုံးကို6900နဲ့အမြင့်ဆုံးကို9200ထိရှိနေတာပါအခုတင်ဆက်ပေးသွားခဲ့တာကဩဂုတ်လ14ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်သတင်းပြည်သူသတင်းနဲ့အာဆီယံသတင်းတွေအပြင်တနင်္သာစီစည်းငွေစည်းနဲ့ကုန်စည်နှုန်းတွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်ဆက်လိုက်ပြီးတော့နောက်မှဖက်ဒရယ်ပြည်ထောင်စုတမတော်တည်ဆောက်မဲ့အစီအစဉ်ကိုစောင်းသားတက်ကလက်ခံနေဆိုတဲ့သတင်းပေးပို့ချက်ကိုနှစ်ဒီကတင်ဆက်ပေးပါဦးမယ်အမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့မှတိုင်းရင်းသားပေါင်းစုံပါဝင်တဲ့ဖက်ဒရယ်ပြည်ထောင်စုတမတော်တည်ထောင်မယ်လို့ကြေညာမှုကိုမိမိတို့မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး APSDM မှလက်ခံဆောင် APSDM ရဲ့ပြောရေးဆိုခွင့်ရှိသူရဲဘော်အီလွန်ကပြောပါတယ်။နောက်မှဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်မယ်ဆိုပါကအဲ့ဒီပြည်ထောင်စုနဲ့ကံ့ညီမဲ့တမတော်တစ်ခုကိုတည်ဆောက်ရမှာဖြစ်တယ်လို့သူကဆိုပါတယ်။ကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်မယ်ဆိုရင်အဲ့ဒီပြည်ထောင်စုနဲ့လိုက်လို့ညှိထွေတဲ့ဖက်ဒရယ်တောင်တောင်ဆိုတာတော့ရှိရမှာပေါ့အဲ့ဒါကိုကျွန်တော်တို့ ABS staff ကလက်ခံထားပြီးသားဖြစ်ပါတယ်ကျွန်တော်တို့ရှိနေတဲ့ဒီလက်နက်ကင်နေတဲ့ခြေနေတွေအားလုံးကိုကျွန်တော်တို့ကတိုင်းပြည်ရဲ့လုံခြုံရေးရှုထောင့်ကနေကျွန်တော်တို့ကြည့်ပြီးတော့တိုင်းပြည်ရဲ့လုံခြုံရေးကိုဘယ်လိုလုံခြုံရေးကဏ္ဍကိုဘယ်လိုကျွန်တော်တို့ပြောင်းလဲပြီးတော့တည်ဆောက်သွားမလဲဆိုတာကျွန်တော်စဉ်းစားမှာပါအဲ့ဒီစဉ်းစားတဲ့ချိန်ကျရင်တော့အခုဆရာမေးတဲ့ကျွန်တော်တို့local pdf တွေလားတခြား pdf တွေလားနိုင်ငံလဲနိုင်ငံလဲအဖွဲ့အစည်းတွေလားအဲ့ဒါတွေကျွန်တော်တို့ပါဝင်မှုတွေကတော့ကျွန်တော်တို့ရှိရမှာပါเนาะအဲ့တော့အချုပ်ပြောချင်တာကတိုင်းပြည်ရဲ့ပြန်လဲပြုပြင်ပြောင်းလဲတိုင်းပြည်ရဲ့ပြန်လဲတည်ဆောက်မှုလုပ်တဲ့နေရာမှာဒီအကြံအခန်းကဏ္ဍတစ်ခုဖြစ်တဲ့ကျွန်တော်တို့တည်တည်ချာချာလုပ်ဖို့တော့လိုတော့ပြီးခဲ့တဲ့ဩဂုတ်လ6ရက်နေ့ကအနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုမှာအယတပြည်သူအစိုးရရဲ့စီမံခန့်ခွဲမှုကိုချွန်းချက်မရှိလိုက်နာပြီးပြပရန်ကကွေရီတာဝန်ကိုတာထမ်းရပြီးတိုင်းရင်းသားလူမျိုးပေါင်းစုံပါဝင်တဲ့ဖက်ဒရယ်ပြည်ထောင်စုတတ်မတော်တည်ထောင်သွားမယ်လို့ MUCC နဲ့ NUG တို့ကထုတ်ပြန်ကြေညာခဲ့တာပါဖက်ဒရယ်ပြည်ထောင်စုတတ်မတော်တရက်ကိုထူထောင်ပြီးလက်ရှိစစ်ကောင်စီကိုဖျောက်ချမဲ့လှုပ်ရှားမှုမကြခင်ရောက်လာတော့မှဖြစ်တယ်လို့မြန်မာနိုင်ငံရေးလှိလာတုံတက်သူဦးတန်းစိုးနိုင်ကဆိုပါတယ်တိုင်းပြည်ကလည်းစစ်တပ်ရှိလို့မဖြစ်ပါဘူးအဲဒီစစ်တပ်ကလည်းကိုယ်ထူထောင်ထားတဲ့ဖက်ဒရယ်ပြည်ထောင်စုအစိုးရကနိုင်ငံရေးအစိုးရဖြစ်မှာဖြစ်ဖို့လိုအပ်ပါတယ်။အဲဒါကြောင့်မို့အခုဖက်ဒရယ်ပြည်ထောင်စုကြီးထူထောင်ဖို့အတွက်လက်စကမ်းအတူမှာဖက်ဒရယ်တပ်မတော်ကိုထူထောင်လိုက်တာလို့ကျွန်တော်တို့ယူဆပါတယ်။အခုချိန်မှာဖက်ဒရယ်တပ်မတော်ထူထောင်ရေးအတွက်အချက်လက်တွေကလည်းရင်းမဲ့နေပါတယ်။အခု NUG အောက်မှာတိုင်းရင်းပေါင်းကျွန်တော်300ကျော်ဒေသဆိုင်ရာလူမျိုးမျိုးတပ်ဖွဲ့တန်းနာလည်းနဲ့တိုင်းအခွင့်အရေးပေါင်းစုံလို့ခေါ်တာလူ့ရှာမှုရဲ့ပါဝင်နေဖြစ်တဲ့အတွက်အဲဒီညီအစ်ကိုရှိပြီးပြီးတော့ဆက်ပြီးပြည်တော်စုတက်မှာတရားထူအောင်ပြီးတော့ကျွန်တော်တို့စစ်ကောင်စီတပ်ကိုပြီးကြကျွန်တော်တို့မြင်းမြင့်တင်ယူပြမယ်လူ့ရှာမှုကတာဝန်လာတော့မှာဖြစ်ပါတယ်
လက်ရှိမြန်မာပြည်မှာတိုင်းရင်းသားလက်နက်ကိုင်ပေါင်းစုံတည်ရှိနေသလို2021ခုနှစ်ဖေဖော်ဝါရီလစစ်အာဏာသိမ်းမှုနောက်ပိုင်းပေါ်ပေါက်လာတဲ့လက်နက်ကိုင်အဖွဲ့အစည်းယာနဲ့ချီရှိနေတာကြောင့်ဖက်ဒရယ်ပြည်ထောင်စုတပ်မတော်တည်ထောင်ဖို့ခက်ခဲနိုင်တယ်လို့နိုင်ငံရေးအသိုင်းအဝိုင်းဆိုင်တုံ့တမှုတွေလည်းရှိနေပါတယ်။လက်ရှိမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအစု PDF ပူပေါင်းတပ်ဖွဲ့များနဲ့စစ်ကောင်စီတို့အကြားကရင်ပြည်နယ်၊ကယားပြည်နယ်ချင်းပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးတို့မှာတိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်ရှင်ကျွန်တော်ရဲ့မွန်လမ်းမြမပေါ့ကတ်အစီအစဉ်ဒီမှာတင်ပြီးဆုံးပါပြီနောက်ဆက်ကြတဲ့ပရိသတ်အားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ